မင်္ဂလာပါတဝဲနဲ့ခိုက်ပါမီကနေကြိုဆိုပါရစေယခုလက်ရှိရာသီကူးပြောင်းကာလမှာဖျားနာတာနှာစေးတာကိုလက်ကခဲတာစရရခံစားနေရတဲ့ဆိုရင်ဒီဗီဒီယိုကတင်တွက်ပဲဖြစ်ပါတယ်ဒီနေ့မှာတော့ရာသီဥတုကူးပြောင်းကြောင့်ဖြစ်တဲ့ယောဂပပေါင်းဆောင်ကနေဖြစ်တဲ့ယောဂတွေအကြောင်းနဲ့အိမ်မာရင်ကာကွယ်ကုသနိုင်မယ့်နည်းလမ်းများကို9မိနစ်တွင်ရှင်းပြပေးသွားမှာဖြစ်ပါတယ်ယောဂမဖြစ်အောင်ကာကွယ်ဖို့နဲ့ကိုယ်ခံအားကိုဆင့်မြင့်တင်ဖို့အတွက်ဒီဗီဒီယိုကိုအဆုံးထိကြည့်ရှုလိုက်ဖို့တိုက်တွန်းပါရှင်အဖြစ်များသောယောဂများရာသီဥတုကူးပြောင်းမှာလူတွေအများဆုံးခံစားရတဲ့ယောဂတွေကတော့အဖျားကြီးခြင်းခန္ဓာကိုယ်ကိုက်ခဲခြင်းအာရုံကုန်ခန်းခြင်းတွေကိုခံစားရတာဖြစ်ပါတယ်။အဓိကအကြောင်းရင်းကတော့အပူချိန်တက်ကြကြောင်းဗိုင်းရပ်စ်ပိုးကူးစက်လွယ်ခြင်းပဲဖြစ်ပါတယ်။တနည်းအားဖြင့်တုပ်ကွေးလို့ဆိုနိုင်ပါတယ်ရှင်။အေးမိခြင်း၊နှာရည်ယိုခြင်း၊နှာခေါင်းပိတ်ခြင်းနဲ့လက်ချောင်းရမ်းခြင်းတွေလည်းဒီရာသီမှာဖြစ်များဆုံးပဲဖြစ်ပါတယ်။ရာသီဥတုပြောင်းလဲမှုကြောင့်လေထဲမှာရှိတဲ့ဝက်မုန်တွေသို့မဟုတ်ဖုံမုန်တွေကြောင့်မျက်လုံးရရနာနှာချေတာစရဲ့ဓာတ်တဲ့ခြင်းတွေလည်းဖြစ်တတ်ပါတယ်။ယောဂဖြစ်ရတဲ့အကြောင်းရင်းများဒီယောဂတွေဖြစ်ရတာဟာရာသီဥတုကြောင့်ကြီးပဲလားတကယ်တော့မဟုတ်ပါဘူးပပေါင်းဆောင်ကနေစဉ်းစားလို့ရပါတယ်ကိုယ်ခံအားကျဆင်းခြင်းရာသီဥတုရုတ်တရက်ပြောင်းလဲတဲ့အချိန်မှာခန္ဓာကိုယ်ကလည်းလုံးကြီးတွေဖြစ်အောင်အားဆက်ရတာမလို့ကိုယ်ခံအားကခဏတာကျဆင်းတာလည်းဖြစ်တတ်ပါတယ်လေရုဆိုတိုင်းစာပြောင်းလဲခြင်းမိုးရသည်ကနေစောင်းရဲသည်ကိုပြောင်းလာတဲ့အခါမှာလေရုက6တွေ့လာပြီးအသက်ရှူလမ်းကြောင်းကနေ6တွေ့ကဗိုင်းရပ်ပိုးကိုခုခံနိုင်စွမ်းအားနည်းသွားပါတယ်အေးမွာခြင်းနဲ့စိတ်ဖိစီးမှုများအေးတဲ့ကြောင့်အိပ်စက်မှုပုံစံပြောင်းလဲခြင်းနဲ့အလုပ်များခြင်းတို့ကကိုယ်ခံအားကိုတိုက်ရိုက်ထိခိုက်စေရပဲဖြစ်ပါတယ်ပြည့်စုံသောကုသကာကွယ်နည်းများယောဂဖြစ်လာပြီဆိုရင်ဆရာဝန်နဲ့ပြတ်သားဖို့ကအရေးကြီးပါတယ်ဒါပေမဲ့ယောဂမဖြစ်အောင်ကာကွယ်တာကအကောင်းဆုံးနည်းလမ်းတွေပဲဖြစ်ပါတယ်ကိုယ်ခံအားဆင့်မြင့်နေခြင်းပရိုဘိုင်ယိုတစ်ကျွဲဝါတဲ့တင်ခြင်းသို့မဟုတ်ကင်ဆီကိုပုံမှန်စားသုံးပေးရမှာဖြစ်ပါတယ်ဗီတာမင်စီကျွဲဝါတဲ့သံမြာသီးလိမ္မော်သီးလိုဟာမျိုးကိုစားသုံးပေးရမှာဖြစ်ပါတယ်ဇင့်အတွက်ဆိုလို့ရှိရင်ပဲမြေပြိုးကိုစားသုံးပေးခြင်းဖြင့်ကိုယ်ခံအားကိုမြင့်တင်လို့ရပါတယ်နံပါတ်2ရေထဲပြေဝအောင်နေထိုင်ခြင်းရှင်တွေသုံးမဟုတ်ဟင်းရည်ပူပူကိုမကြာခဏတောက်သုံးပေးပါလေကြောင်း6သိမ်းမှုကိုတက်တာစေပြီးအသက်ရှူလမ်းကြောင်းကိုဆွတ်ဆွတ်စေပါတယ်လေဝင်လေထွက်နဲ့တန်ရှင်းရေးအိတ်ခမ်းနဲ့ရုံခမ်းတို့ကိုပုံမှန်လေဝင်လေထွက်ကောင်းအောင်ထားပေးရမှာဖြစ်ပါတယ်လက်ကိုမကြာခဏဆေးပေးပါအထူးသဖြင့်ပပရိနေရာတွေကပြန်လာတဲ့အခါမှာဆိုလို့ရှိရင်လက်ကိုတေချာတန့်စင်အောင်ဆေးပေးဖို့လိုအပ်တာပဲဖြစ်ပါတယ်နံပါတ်4အပူအေးမြတ်တတ်အောင်ဝတ်ဆင်နေထိုင်ခြင်းမနက်ခင်းနဲ့ညနေခင်းရဲ့အေးဓာတ်ကိုကာကွယ်ဖို့အတွက်အနွေးတွေကိုအလွာလိုက်ဝတ်ဆင်ပေးတာကအကောင်းဆုံးပါပဲရှင်နွေးထွေးနေပေးရမှာပဲဖြစ်ပါတယ်ရှင်ရိုးရှင်းသောကုသနည်းများပြားနာမှုစတင်လာပြီဆိုလို့ရှိရင်အိမ်မာရရိုးရှင်းစွာလုပ်နိုင်တဲ့ကုသနည်းတွေကိုတင်ဆက်ပေးခြင်းပါသေးတယ်နံပါတ်1စားရည်ဖြင့်အားလုံးခြင်းတာစားရည်ဖြင့်အားလုံးခြင်းကလက်ချောင်းရမ်းမှုကိုတတာစေပါတယ်ရနစ်ပူပူကိုဇလုံးနဲ့ထည့်ပြီးတော့မျက်နှာကိုတစ်ပတ်အုပ်ကအသက်ရှူလမ်းကြောင်းရှင်းလင်းအောင်လုပ်ပေးလို့ရပါတယ်။ဒါကနှာခေါင်းပိတ်ခြင်းအတွက်အလွန်ပဲကောင်းပါတယ်။ဖြစ်နိုင်ရင်အလောက်ကခွင့်ယူပြီးတော့အေးဝအောင်အနာယူပါခန္ဓာကိုယ်အတွက်ပြန်လည်အားဖြည့်ဖို့အချိန်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်။ကျန်းမာခြင်းဟာအကြီးမားဆုံးသောကံကောင်းခြင်းတစ်ခုပါ။ရာသီဥတုကူပြောင်းမှာဖျားနာခြင်းကိုကြောက်မနေပဲတင်းရင်ကိုယ်ခံစနစ်ကိုဒီနေ့ရစပြီးစနစ်တကျပြင်ဆင်လိုက်ပါလို့ပြောရင်းနဲ့ဒီဗီဒီယိုလေးကိုအဆုံးသတ်ပါရစေရှင်ဗီဒီယိုကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာစောင့်မျှော်ပေးကြပါအောင်ရှင်ကျမ်းမာခြင်းကအကြီးမားဆုံးသောကံကောင်းခြင်းမှာကျမ်းမာပျော်ရွှင်သောမိသားစုဘဝကိုပိုင်ဆိုင်နိုင်ကြပါသည်ရှင်